အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်ကတော့ထောင်ဆိုင်ပါအခုကျွန်တော်လောကရဲ့မေလူရမေအစည်းအဝေးလေးကိုရောက်ရှိနေတာဖြစ်ပါတယ်အခုပြိသက်တွေမေးထားတဲ့မေခွန်းတွေအားလုံးကိုလည်းဖြေပေးဖို့အစဉ်အသင့်ဖြစ်နေပါပြီဗျ Let's go Oh yeah ဦးဝင်းရထက်ကဘာမေးထားလဲဆိုတော့အခုရဲ့ငယ်နာမည်လေးနဲ့နာမည်ပြောင်းကိုပြောပြပါတယ်ကျွန်တော်ငယ်နာမည်ကကိုရှိုင်းပါနာမည်ပြောင်းဆိုတာကြီးကတော့အဲ့လိုမျိုးမရှိဘူးဗျဘော်ရိုက်တငယ်ချင်းနေခင်တဲ့တငယ်ချင်းနေကတော့ရှိုင်းလို့တလုံးနဲ့ခေါ်တယ်နာမည်အရင်ကတော့ထောင်ရှိုင်းပါဟုတ်ဂီလ်တာဂီလ်တာတဲ့အကူပချိုင်းပါတာကိုကြိုက်လားတဲ့ချိုင်းပါတော့ကြိုက်ပါတယ်အများတိုင်းတော့မကြိုက်ဘူးအရှင်ကားတွေအဲ့လိုကျန်းတဲ့နေရာတွေတိရုပ်ဆောင်တဲ့အခါမှာဒီပချိုင်းကတိတ်ပြီးတော့အစင်ပြေဥမှာ special 9လို့မျိုးကားမျိုးမှာကြတော့စစ်သားတယောက်အနေနဲ့ရဲဆတ်တယောက်အနေနဲ့အချိုင်းပါနေရကြတော့အဲ့လိုတိတ်အစင်မပြေသလိုကိုယ့်ကိုခံစားရတယ်ခင်တန်တာတဲ့အပြင်မှာတွေ့ရင်ခေါ်လို့ရလားခေါ်လို့ရတော့တခါရဲလာခေါ်သွားလိုက်ပါလေမိုင်းဆိုးစန္နာကျော်တဲ့အခုအနုပညာလောကကိုဘယ်လိုဆက်ရောက်တာလဲဆိုတော့ကျွန်တော်နေမှာကြောင်းတက်တယ်တက်လီယာမှာအိမ်နဲ့အစင်မပြေဖြစ်ပြီးတော့အိမ်ဝဆင်းလာအိမ်ဝဆင်းလာပြီးတော့ရန်ကုန်မှာဘော်ရဲတန်တန်တက်ဖြစ်ရင်နဲ့ဒီအနုပညာလောကကိုစပြီးတော့လှုပ်ဖြစ်တာပါဟုတ်ဝင်နေလေတည်ချင်ပါတယ်တဲ့ဒါလေး January 24ပါဟုတ်နေမင်းကိုကိုတဲ့ကိုရှိုင်းလက်တလုံးဘာကားရိုက်နေလဲကျွန်တော်အခုလောဆယ်တော့ဘာကားမှမရိုက်ပါဘူးကျွန်တော် YTV နဲ့ဇလန်းတွဲတစ်ခုရိုက်ဖို့ရှိပါတယ်အခု9လပိုင်းလောက်မှစပြီးရိုက်ပါမယ်အိုက်ကရိုက်တာအတွက်ကျွန်တော်ပြင်ဆင်နေပါတယ်ခင်ဗျာခိုင်သင်းဆန်အခုသဘောကျတယ်တဲ့မဲခလီပုံစံဘယ်တော့မှအိမ်တော်ပြုတ်မလဲသိချင်ပါတယ်ကျွန်တော်သဘောကျတဲ့မဲခလီပုံစံကစိတ်ထားပြေဝတဲ့မဲခလီကိုကျွန်တော်ကြိုက်တယ်အိမ်တော်ပြုတ်ဖို့ကတော့အဝေးလိုပါသေးတယ်ဗျာကျော်လင်းမောင်နဲ့အကူငငယ်ရရည်မှန်းချက်ကပါလေလေငငယ်ရရည်မှန်းချက်ကပါလေဆိုတော့သူကြီးပြောလို့ပဲစစ်ဖို့ကြီးလောက်ရကောင်းမှာပါ냐ပေါ့ခရတန်း၈တန်းလောက်ရောက်တဲ့အချိန်မှာကျွန်တော်ဒီအနုပညာပို့ကိုစပြီးတော့ဝင်လာကျွန်တော်အဖိုးကသူကအမင်းသားကြီးအောင်သူပေါ့နော်အရင်ခေတ်ကရိုက်တဲ့ကားတွေကျွန်တော်လိုက်ကြည့်ဖြစ်တယ်သူ့ shooting တွေခရတန်း၈တန်းလောက်မှာကျွန်တော်လိုက်ကြည့်ဖြစ်တယ်ကြီးလာရင်အဲ့လေတေဆောင်ကောင်းတယောက်ဖြစ်အောင်ကြိုးစားမယ်ဆိုပြီးတော့အဲ့ထဲကအနုပညာဟိုစပြီးတော့ဝါဒနာပါခဲ့တာပါဟုတ်နေလင်းနိုင်နဲ့နှစ်သီးကြိုက်တာဟာမေခွင့်ရဆဲအဲနှစ်သီးကြိုက်ပါတယ်ဟုတ်အင်ဂျင်မြင့်မြတ် favorite fruit တဲ့ favorite fruit ကကျွန်တော်တရက်သီးယိုဟန်နီကျော်အခုမှအဲ့မိသားစုဝင်မနေ့ရောက်ရှိလေအသေးချင်ပါတယ်ကျွန်တော်မောင်နှမ၄ယောက်ရှိပါတယ်ကျွန်တော်ကအငယ်ဆုံးပါအခု၁ယောက်အမ၂ယောက်ရှိပါတယ်ဟုတ်ဧဝင်းနဲ့ကိုယ့်ရဲ့စိတ်တွေသဘောထားလေးသိကြပါလေ။အကိုရဲ့ဘဝမှာရိုက်ချက်ဆုံးမင်းသားမင်းသမီးတယောက်ချင်းစီကိုပြောပြပေးပါ။ကျွန်တော်စိတ်တွေသဘောကအကဘယ်လိုမျိုးလဲဆိုတော့ဘာပဲဖြစ်ဖြစ်ကျွန်တော်ပုံမှန်လေးလေးပြောတတ်တယ်။စိတ်ထဲမှာဘာမှထားရတာတိတ်မကြိုက်ဘူး။ဘဝမှာတွဲရိုက်ချက်ဆုံးမင်းသားနဲ့မင်းသမီးအဲ့လိုမျိုးကြီးတော့မရှိဘူးဗျ။အကုန်လုံးနဲ့တွဲရိုက်ချက်လေ။မေရမုံဦးရဲ့နာမည်အရင်နဲ့မွေးနေ့လေးသိချင်ပါတယ်နာမည်အရင်ကထောင်ဆိုင်ပါမွေးနေ့က January 24ပါဗျအရွှေမုံနဲ့အကိုကြိုင်းတဲ့တက်တဲ့ချင်းလေးတစ်ပုဒ်လောက်စူပြပါလားရှင့်ဟာစူပြပါလားမင်းကိုတန်ဖို့ထားတယ်ငါအတန်နဲ့ရင်ပြီးခွဲဖြစ်ပြခဲ့တာအားလုံးမေးပြခဲ့မေလေးဟိုနေ့လေးသိချင်ပါတယ်ကျွန်တော်အခုဘောဆယ်စမ်းချောင်းဝင်နေပါတယ် April မေးရဲ့ဖက်ဒရိတ်ဆန်ကိုချစ်တယ်ခွေးချစ်တယ်မြောက်ချစ်တယ်ဒါတာတဲ့အနုပညာအပြင်တခြားဝါသနာပါတယ်ပါရင်လေဆိုတော့ဘောလုံးတန်ရတာဝါသနာပါတယ် DJ အခု DJ တီးရတာဝါသနာပါတယ် DJ တင်နေပါတယ်ဟုတ် No Christine အခုတလုံးနားထောင်ဖြစ်တဲ့အလွမ်းသင်းလေးကိုပြောပြပါတဲ့ရွှေထူးရဲ့ Silence မေကုန်းနေအားလုံးတော့ဖြည့်ပြီးသွားပါပြီအခုလို့မေးပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်နောက်မှပဲပြန်ဆုံကြပါမယ်ခင်ဗျဒါ